10ရက်နေ့နေ့လယ်တနာရီနဲ့ရှင်းမိနဲ့ခြေနေပါ10ရက်နေ့ကိုနေ့လယ်တနာရီနဲ့ရှင်းမိနဲ့ဆိုလေရတော့နည်းနည်းတော့ဒီပေါ့နော်ပုံမှန်တော့ပါပဲအခုလက်ရှိရတော့လေအဲ့ဒီကန်ဟိုးတွေပေါ့နော်ဒီကန်ဟိုးတွေအောက်ရွှေ့မလို့ကန်ဟိုးတွေအကုန်လုံးအောက်ရွှေ့မှရတော့မယ်အန္တရာယ်ရှိတယ်ပြီးရင်ဒီအောက်မှာသူကကားတွေရှိတော့လေအောက်ကကားတွေကိုအန္တရာယ်ရှိလို့ကန်ဟိုးတွေအကုန်အောက်ချတော့လေမတိုးတော့ချပြီးသွားရင်ကန်ဟိုးတွေအောက်ချမှာဒီတော့နည်းနည်းပါတယ်ဒီနည်းနည်းပါတယ်နော်ရိုးရိုးတာမန်မိုးရွာရင်တိုက်တဲ့ဒေလောက်ပါပဲ။ပန်းဟိုးတွေအကုန်လုံးကတော့ဒါအိမ်ထဲရောက်သွားပါပြီ။ပြင်မာတော့ဟိုကတော့တော်တော်အသေးနေပါလေ။တော်တော်အသေးနေပါလေ။တနာရီနဲ့12မိနစ်ပါနော်။10ရက်နေ့ကိုတနာရီနဲ့12မိနစ်ပါ။အဲ့ဒါပန်းဦးတွေကိုကြောက်တာပန်းဦးကြောက်တယ်ဆိုတော့အောက်ကကားတွေကိုကြာမှာဆိုတော့ကြောက်တယ်မနစ်ကတခါကြာပြီးသွားပြီမနစ်ကရိုးရိုးလေးတိုက်တာတော့ပန်းဦးတခါပြတ်ကြာပြီးသွားပြီဒီကတော့နည်းနည်းပါတယ်ပေါ့နော်